တာဂီဒမ်မြို့နယ်တွင်အငှားရင်တစီလမ်းဘေးဆိုင်ဘုတ်အားဝင်တိုင်းမှုဖြစ်ပွားခဲ့ပြီးရေမောင်းတေဆုံးမှုစက်တင်ဘာလ22ရက်ညပိုင်းကဖြစ်ပွားခဲ့ပါသည်စက်တင်ဘာလ22ရက်ည6:00နာရီဝန်းကျင်တွင်တာဂီဒမ်မြို့နယ်အေယာဝန်လမ်းကြောက်တိုင်မှတ်တိုင်းမက်စီဇန်အနီးတွင်အငှားရင်တစီအရှိန်လုံးကလမ်းဘေးဆိုင်ဘုတ်အားဝင်တိုင်းမိပြီးရေမောင်းမှာညနေကြောင်တရင်ရာကြောင်း တာဂီဒမ်မြို့နယ်လူမှုကူညီရေးအဖွဲ့နှင့်အမန်ဂျန်စီမက်ဒီကယ်ဆာဗစ်မှသွားရောက်ခဲ့ပါသည်။အငှားရေမောင်းမှာညနေရာကြောင့်ဆွဲထုတ်ခဲ့ရပြီးမနှောဖြူလူမှုကူညီရေးရင်နှင့်ဆေးရုံသို့ပို့ဆောင်ခဲ့ကြောင်းအငှားရေမောင်းမှာဆေးရုံမှာပဲတေဆုံးသွားခဲ့ကြောင်းသိရပါသည်။တေဆုံးသူအငှားရေမောင်းမှာအသက်35နှစ်အရွယ်ဖြစ်ကြောင်းသိရပါသည်။